parents o la tenemos Christmas pues ahí será mitad su alike, ¿no? Coye tita, coye ya yo ama, coye atiendo ama, con lo yo vio papá net, de aya paya su su yo me lo charaba, ¿no? Y ni charo de deshi COVID yoga chini damo, pero yo me lo me lo hago. Pero lu tonce de me puben lo que me es solo todo. A chini ya lo que me lo puedo poner, ¿no? Acá te lo va para tu vele, chini que vida más tuya con el tute a la poner, ¿no? ကျွန်တော်တို့တုံးစေထက်မပူအောင်ကျူးစားနေပါတယ်အတေးအတော်ဒီတော့လောက်တော့ပေါ့ဒါမဲ့ဟိုအရင်လိုဟိုလူတစ်ထောင်တစ်ထောင်ပေါ့နော်အဲ့လိုပွဲကြီးတွေကမလုပ်တော့ပါဘူးဘာပွဲမှမရှိဘူးဟိုပွဲမရှိတဲ့အတွဲပေါ့အွန်လိုင်းအနေနဲ့ဟိုလွန့်တာပေါ့အဲ့မှာခရစ်စမတ်တန်ဆုံဒီဂျင်းဒီတီဝိုင်းဒီဟိုတန်ဆုံဆွန်လက်တုံးစေမပူဘူးပေါ့20ရှစ်ရောက်တီဝိုင်းဆိုရင်တော့15ရောက်ပေါ့ เออไอ้ล่ะที่ย้ายไปတော့โหตะกบาลงมาชื่อแต่อตินตาฤดูล้วนตาป่ะเนาะจนเราတော့เตียฮ้อတော့ป่ะคริสต์มาสเดย์ตนาป่ะไอ้เดี๋ยวเราไป aquí toma punto allí de todo lo que mamá por Karen se va después de misa no su tan bueno después de pi login pi de que sea algo cuá diga cómo lo gana no a mí yo no sé más de lo de cómo lo pia dama te pude mejor me china mío más o menos de pia dama ya ya puedo tener más china era de acá a lo mío de chen cuál vi lo va a punto de ama todo lo digo de pia dama mío ve pia dama ve pia dama mío ve pia dama era mío vale no အဲ့ဒါမှလည်းဒီမှာမိစားဟောပြရတော့အချိန်ကတော့ခုံးတော့ကြီးတွေကတိတ်မရှိဘူးဆိုတော့ခုံးတော့ကြီးတွေပြန်မမယ်နောက်ပါသူတွေလည်းခဏပြောသလိုဒီပြောပြောပါပါသူစုစီတေးုံလေးမလုံရဘူးပေါ့ဒီမှာဖခင်ကတိတ်စစ်စစ်လေးလာတက်မယ်အဲဆူတောင်းမယ်နောက်ကိုရောင်းပြင်မယ်အဲ့ဒါမျိုးအဘတ်ပြင်မယ်ပြီးရင်ခဏတော်တော်တိတ်စစ်စစ်လေးတက်မှာ အများကြီးကွာတာပေါ့အရင်တော့ခရစ်စမတ်ကတော့ဆူဆူပြည့်ပြည့်လေးဒီနေ့ကတော့ဒရိုက်ခရစ်စမတ်အချောက်ကတ်တဲ့ခရစ်စမတ်ပေါ့ဒီအကြောင်းဝင်မှာညဆိုရင်အဲ့ဒီရောင်စုံမီးပန်းလေးပါလေးလုံထားတယ်လောက်ပါပဲဘာအစီအစဉ်မှမရှိဘူးဒီခံဖြစ်မယ်လေဒေးဗစ်လာတော့ဖန်ခံရတယ်ဟုတ်လားဒီခက်ခဲက ကျွန်တော်တို့ဒီကချင်ပြည်နယ်ဒုက္ခသည်မဟုတ်ဘူးလေနော်တက္ကပါလုံးမှာဖြစ်နေတာလူတိုင်းကလည်းဒီခက်ခဲရောပထမဦးဆုံးဒီကျော်လွှားနိုင်ဖို့ပဲစီကံလိုက်နာဖို့ပဲအရေးကြီးတာလေနော်ဒီလိုမျိုးစီကံလိုက်နာခြင်းဆိုတာကိုယ့်ရဲ့အသက်ကိုစောင့်သိနေတယ်မဟုတ်ဘူးပေါ့လေနော်ကိုကြောင့်မို့တများသူတွေယောဂမကူးဆရာအောင်လဲကိုတောင်းယူရတဲ့အသိစိတ်နဲ့လုပ်ရတယ်ဆိုတော့ကျွန်တော်တို့ဒီကျေကျေနပ်